ရှမ်းပြည်နယ်တောင်ပိုင်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်တဲ့ပင်လောင်းမြို့နယ်လောင်တရားမြို့နယ်ခွဲတည်ကျစ်ကြွာမှာကြောင်မီသွေးတူးဖော်နေတဲ့အေရင်ကုမ္ပဏီနဲ့ပတ်ဝန်းကျင်ကြွာကဒေသခံတွေကြားပိဋိပခါတွေဖြစ်ပွားနေတယ်လို့သိရပါတယ်။အေရင်စွိုင်းနယ်တဘာဝအရင်းမြစ်များဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီလီမိတက်ကတပ်တူတင်ဝန်ကြီးဌာနရဲ့တရားဝင်ခွင့်ပြုချက်နဲ့တည်ကျစ်ကြွာကမြေ944ဧကပေါ်မှာကြောင်မီသွေးတူးဖော်နေတာဖြစ်ပါတယ်။အဲ့ဒီတည်ကျစ်ကြောင်မီသွေးတွင်ဟာမြန်မာနိုင်ငံရဲ့အကြီးမားဆုံးသောကြောင်မီသွေးတွင်ဖြစ်ပြီးဒီနေ့ကတန်းနှထောင်ခန့်တူးဖော်နေတာဖြစ်တယ်လို့လည်းသိရပါတယ်။ကျွန်တော်တို့ပထမတစ်ချက်ကတော့ရွာပြောင်းရတယ်ရ။ရွာပြောင်းရတဲ့အချိန်ကျတော့ဘယ်လိုပြောလို့လဲဆိုတော့သွားလမ်းပတ်ဆက်တွေ့ရပေါ့။သွားလာရတာအချိန်မပြေဘူးလမ်းတွေ။အဲ့ဒါတစ်ချက်။နောက်တစ်ချက်ကကျွန်တော်တို့ဟိုကြောင်မီသွေးတူးပြီးတော့မိလောင်လာတယ်မိလောင်တဲ့အနှံ့တွေ။ကြောင်မီသွေးအနှံ့တွေအဲ့ဒါတွေတစ်ချက်။နောက်တစ်ချက်ကကျွန်တော်တို့ရေချပါလာတယ်တစ်ချက်။နောက်တစ်ချက်တော့ကျွန်တော်တို့တိနံနေစိတ်ပြေရတာနီယာတီဆိုပုံဆိုးတယ်ဗျ။နီယာတီကရေတားခန်းချောက်လာတဲ့ခါကျတော့ခါရင်းဆိုရင်ခုနှစ်ရက်တပတ်အခုကတော့ငါးရက်တပတ်တော့အဆင်သိပ်မပြေတော့ဘူးခဏခဏပဲပြရတယ်အမီစာတွေတည်သွားတယ်ကြောင်မီသွေးတွေတည်သွားတဲ့နေရာမှာဖုံမုံတွေတိုက်လွင့်နေတာအဲ့ဒီလွင့်နေတဲ့ဖုံမုံတွေကဟိုအတိနံနေပေါ်မှာသွားပြီးတော့သွားကြတဲ့ခါကျတော့ဟိုဘယ်လိုပြောလဲအယောင်ပြောင်းသွားတာပေါ့နော်ပြောင်းပြောင်းလဲထူထေးပြီးတော့မြည်တယ်လို့ပါလို့ဖြစ်သွားတယ်စင်းစင်းဆိုမရှိတော့ဘူးအဲ့ဒါတွေကရေပက်ပြရတယ်ရေပြန်ပက်ဆေးပြန်ဖျက်ပြရတယ်တီကျကြောင်မီသွေးတွေကထွက်ရှိလာတဲ့ကြောင်မီသွေးတွေကိုအစိုးရပိုင်းတည်ကျကြောင်မီသွေးလက်စစ်တားပေးဆက်ရုံကိုပြန်လည်တင်ပို့ရောင်းချရတယ်လို့သိရပါတယ်။အဲဒီဓာအပိဆက်ရုံမကြာခဏဆက်ပြတ်နေတာကြောင့်ပြီးခဲ့တဲ့နှစ်ခွဲခန့်ကစပြီးကြောင်မီသွေးတူးဖော်မှုယာယီရဆိုင်ထားရတယ်လို့လည်းကုမ္ပဏီဘက်ကပြောပါတယ်။ဒီဆက်ရုံကထွက်ပေါ်လာတဲ့အခွင့်အရေးတွေဟာမိုင်းနဆက်ကျော်ဝေးတဲ့နောင်တရားမြို့အထိပြန့်နှံ့နေတယ်လို့တောင်သူလယ်သမားများနဲ့မြေအရလုပ်သားများတမက်ကမြန်မာနိုင်ငံမှာပင်လောင်းမြို့နယ်တာဝန်ခံမတ်ငင်ငယ်က RFA ကိုအခုလိုပြောပါတယ်။ဒီကထွက်လာတဲ့အနှံ့တွေကဒီတီချစ်တင်မဟုတ်ပါဘူးကျမတို့ရဲ့ဒီနောင်တရားဖက်တီကိုဒီအနှွေအသက်တရားလုံးဝချိန်ခံနေတာပေါ့နော်ကျမတို့ဖက်ဆိုရင်ဒီတီးနံနေဆိုရင်ခါးရင်းလောက်ဒီဆက်ယုံတည်ပြီးဒီအငွေထွက်ပြီးနောက်ပိုင်းကတီးနံနေကလုံးဝထွက်တည်တဲ့တူးတွားတွေမရှိတော့ဘူးပေါ့နော်တိတာသွားတယ်ပေါ့နော်ရေထွက်တယ်မှာအစားပေါ့ပြီးလို့ရှိရင်ပြောမယ်ဆိုရင်ကျမတို့ဒီနောင်တရားမှာဆိုရင်တော့မှဒီတီချစ်နဲ့ဝေးတယ်နော်ဟိုမိန်20လောက်ရှိတဲ့ဟာတော့မှကျမတို့ဖက်တော်စူးစူးခန်းစားနေရဒီအနီးသားရွာတော့ပြောစရာမရှိတော့ဘူးဘောနော်အခုဒီမှာဆိုလေမြေတွေ၊ရမြေတွေဆုံးရှုံးသွားတာတွေအများရှိတယ်ပေါ့ဒါပေမဲ့ရွာသားတွေကဘာမှခန်းစားခွင့်ဘာမှမရှိသေးဘူးပေါ့နော်တပီလို့ရှင်ဒီကနေကြောင်မီသွေးတူးပြီးတော့ဒါကြောင်မီသွေးလက်စစ်ဆက်ယုံထုတ်တာလေဆက်ဆုပ်ထုတ်ပေးမယ်ဒီမှာအနီးသားတရားနဲ့တမိန်တမိန်ဝေးတဲ့ရွာတော်မှာဒီလက်စစ်ရဲ့အချိုးကျစုမခန်းစားရဘူးပေါ့ဒါဒီလိုဆိုလဲသူတို့ကုမ္ပဏီနေနဲ့ဖြည့်ရှင်းပေးတင်တယ်လို့တော့ကျမတို့တော့ထင်တယ်ပေါ့နော်ဒီလိုဖြည့်ရှင်းတော့ရွာသားတွေအတွက်အများကြီးအဆင်ပြေမယ်လို့ထင်တယ်အမီရန်တရားမှာရှမ်းပြည်နယ်ကိုယ်စားလှယ်ကိုမိုးကဒေသခံလူထုကိုအကောက်အွယ်ပေးဖို့တာဝန်ရှိသူတွေနဲ့ဆွေးနွေးညှိနှိုင်းသွားမှာဖြစ်တယ်လို့ RFA ကိုပြောပါတယ်။အဓိက EIDN အနေနဲ့ကဒေသလူထုရဲ့အခက်အခဲတွေကိုဖွင့်ဖွင့်လင်းလင်းပြောရရင်တော့ဖြေရှင်းပေးနိုင်မှာမဟုတ်ဘူး။ဒါပေမဲ့ဒေသလူထုမှာဖြစ်ပေါ်နေတဲ့အကြောင်းတရားတွေကိုတော့တာဝန်ရှိတဲ့လူတွေကိုကျွန်တော်တို့အနေနဲ့တင်ပြမယ်ပြောပြမယ်။ဒါဥရီနဲ့ညီဒါလုံထုံးလုံးနည်းတွေနဲ့ညီဒါလူထုအတွက်ဘယ်လိုတွေအကောက်အွယ်ပေးနိုင်မလဲဆိုတဲ့ကိစ္စတွေကိုကျွန်တော်တို့ဆွေးနွေးညှိနှိုင်းရမှာ။အင်းကုမ္ပဏီမှာတည်ကျကြောင်မီသွေးတွင်တာဝန်ခံဦးတင့်စွေကတော့ပြည်မိကုန်းကြီးရွာကိုဒီနေ့အတွင်းလမ်းဖောက်ပေးသွားမှာဖြစ်တယ်လို့ RFA ကိုအခုလိုတုံ့ပြန်ပြောဆိုပါတယ်။ပထမချက်သူတို့နဲ့ကျွန်တော်လည်းဆွေးနွေးထားတဲ့အဲ့လမ်းဆိုလမ်းကိစ္စကတော့ပွင့်လင်းရတရားရင်သူတို့နဲ့ကျွန်တော်လည်းလုပ်ပေးမယ်ပေါ့နော်။ဟောဒီကြီးရွာမီရရှိဖို့အတွက်ကတော့သူတို့စူးစမ်းနေတဲ့အတိုင်းလည်းရှိတယ်။သူတို့မှာအတင်းတင်းနဲ့ရံမုံတွေလည်းရထားတယ်လို့သူတို့ပြောထားတယ်။ကျွန်တော်ဘက်ကလည်းဘယ်လောက်တိုင်းသာဒီထည့်ဝင်ပေးမယ်ဆိုတာကိုကျွန်တော်ရံမုံနဲ့ဆွေးနွေးပြီးတော့သူတို့ပြောပြပါမယ်လို့ကျွန်တော်ပြောထားတယ်။လက်ရှိနောင်တရားမြို့နယ်ခွဲမှာအေဒင်ကြီးမားသောစွမ်းအားနေဝင်းရောင်ကြီးစတဲ့ကုမ္ပဏီတွေကတပ်တူတွေဝင်ဌာနရဲ့ခွင့်ပြုချက်နဲ့ကြောင်မီသွေးတူးဖော်နေတယ်လို့သိရပါပါတယ်ခင်ဗျာ။